ဒီမှာနှက်ထုတ်လေးပါပါတယ်เนาะနှက်ထုတ်လေးကတော့ဒီမှာဒီနှက်ငွေရောင်နှက်၄၄လုံးကဒီကရင်မှာလိုအပ်တဲ့နှက်ဆွဲဖို့အတွက်ထည့်ပေးထားတာပါဒီနှက်လေးရကြတော့ဒီကရင်ကကိုအနှိမ့်မြင့်လုပ်တဲ့နေရာမှာတက်တဲ့နှက်လေးပါအစွတ်လေးတစ်ခုနဲ့နှက်လေးပေါ့เนาะဒီမှာကိုလိုချင်တဲ့အမြင့်ทีชวยบ่เนาะเปลี่ยนกวัตติจองปอกกวัตติจองลงไปบ่พี่ๆဆိုရင်ဒီช้องชีราလေးကိုထိုးထည့်လေးပါ तू อ่ะกวัตติผောက်ทาဖြစ်တဲ့အတွက်အထဲဟိုဒီအပေါက်နဲ့ဟိုကနေกวัตติဖြစ်มาช่อๆชูဝင်มาမယ်ပြောကြာနည်းနည်းလေးဒီ fitting ဖြစ်နေတဲ့အတွက်နည်းနည်းလေးတချို့ပေါက်လေးတွေနည်းနည်းလေးဖြီးပြီးတော့ထည့်ပေးရပါတယ်ပြပြီးဆိုရင်ဒီဘက်ကနှက်ကလေးကိုထိုးထည့်ပြီးတော့ဝက်လေလေးနဲ့ကျက်ပေးရပါမယ်နောက်တစ်စုံနားလေးနောက်တစ်ဖက်တော့ပါဟိုဝတီပဲအနေနဲ့တူဖို့လုပ်ပါတယ်နော်တတတပေါက်အပေါက်တပေါက်လို့ပြောရပါတယ ဒီချောင်းလေးနဲ့လေလေတန်းလေးတတ်ပါမယ်နော်လေတန်းလေးတင်နားနှိပ်ပြီးပါတဲ့ဟာလေးနဲ့ဒီဘက်ထိုးထည့်လို့ရရပါနဲ့နှိပ်ပြီးလေးဖြီးပြီးတော့ထိုးထည့်လိုက်ပါအလေတိုးတဲ့ချောင်းလေးကလင်းမာထားရပါတယ်နှိပ်ပြီးပါတယ်ဒီဘက်ကိုထိုးထည့်လို့ရရအသေးဘက်ကိုဒီဘက်မှာထိုးထည့်ပါမယ်ဒီထောက်တော့လေးပါတာအတော့အပေါ်အတန်းတော့ပါဒါအောင်တန်းတော့ပါနော်ဒီဆိုရင်ဒီအခင်းမှာဒီအလေအတာအစာလေးမှာပေါ့နော်သွတ်ပါမယ်ဒီ8 8ပါဘက်ကပြင်ပထားပြီးရတာပါနော်